Hello, ladies and gentlemen, guys and girls. My name is Wayne Fabulor again from SunnyGirl.org with a brand new lecture of CX Web Design. Okay, this is going to be a message for the phone. It's going to be a message for the phone. CX Blue last time. Okay, and I'm going to check out the phone. I'm going to check out the phone. Generic to the end. Generic to the end. I'm going to check out the phone.Generic သုံးမျိုးရှိတယ်နံပါတ်1က some cv ဆိုရင် generic နံပါတ်2က cv နံပါတ်3က monospace okay ဒီတော့ကျွန်တော်မိတ်ဆွေတို့တစ်ချက်ပြပေးမယ် okay ကဲဒီတော့ desktop ကိုခဏတွားလိုက်မယ် desktop ကနေ control panel ကိုတစ်ချက်တွားမယ် control panel ကနေပြီးတော့ font ကျွန်တော်ကွန်ပျူတာမှာ install လုပ်ထားတဲ့ font တွေအများကြီးပဲဗျမိတ်ဆွေကြည့်လိုက်ကျွန်တော်တို့မှာဆွဲချလိုက်ပြီနာမည်တော့ဒါဆိုagency fb ro algeria regular ro area ro area rounded empty bowl no sarve ni majie tu name le tu kuba black ro name ji e font ni no amya shi ye naw so thi z thi zo ji thi aw ya no di font ni blaw mya mya chaw tu ro myo sa khwe swai lai font ye myo sa ni ne myo sa khwe thai lai thong myo ba chaw thwa la nai ne ai thong myo wa sam series ye series ye monospace yeokay ဒီမှာတခြားနာမည်ရှိတယ်ဒါကတော့ကျွန်တော် font family ကြီး font family ဆိုဒီနာမည်လေးတွေကကျွန်တော် family လို့ခေါ်တာ area ဆိုတဲ့ family ရှိမယ်agent regular ဆိုတဲ့ family ရှိမယ်သူနာမည်လေးတစ်ခုစီကဒါ family တစ်ခုစီလीနော်အဲ့ဒါမဲ့မျိုးစိတ်အနေနဲ့ကြည့်မယ်ဆိုရင်တော့ကျွန်တော်သုံးမျိုးပဲတွေ့ရနိုင်တယ် sum series ရယ် series ရယ် monospace ရယ်ဟုတ်ပြီနော်အခုဒီမှာကြည့်လိုက်ဒါဒီအောက်မှာရှိရဒီ font လေးတစ်ခုစီရဲ့နာမည်ကိုကျွန်တော် font family လို့ခေါ်တယ်ဒါမဲ့generic ဆိုတာအကြတော့ဒီအမျိုးအစား like ကွဲပြားတာပြန်တော့အဲကွဲပြားတဲ့အမျိုးအစားကွဲပြားနိုင်တဲ့အမျိုးအစားလည်း၃မျိုးပဲရှိတယ်။ sum series ရယ် series ရယ် monospace ရယ် good အဲ့တော့ sum series ဆိုတာဘာလို့လဲကြည့်မိတ်ဆွေစလုံးတစ်လုံးကိုကြည့်လိုက်စလုံးလေးကတောင်းဖြတ်လေးဖြစ်နေမှာတဲ့အတဲ့လေးနော်သူ့ရဲ့အဆုံးတက်လေးကိုကြည့်လိုက်သူကဒဲဟိုအဖြတ်လေးနဲ့အဆုံးတက်တယ်မကွေးဝါဘူးအဲ့ကောင်တွေက sum series တွေကွေးဝါတဲ့ကောင်ရှိရယ် series ကကြတော့ကြည့်လိုက်မိတ်ဆွေစလုံးအကွေးလေးတွေအဆုံးသက်လေးတွေမှာအဲကောင်လေးတွေက C50 ဟုတ်ပြီနော်အလုံးဝ normal အတိုင်းပဲရှောက်မကွေးဘူးအဆုံးသက်တွေမှာအဲအားလုံးက sum series 4 နေအကဲကွေးနေခဲ့မယ်ဆိုရင်တော့အဲကောင် series 4 monospace ကကြတော့စကလုံး width တွေအကုန်တူတဲ့ကောင်အားလုံးက monospace အဲ့တော့ width တွေအကုန်တူတဲ့ကောင်ဆိုကျွန်တော်လက်တွေ့ပြပေးမယ်မိတ်ဆွေတို့ခဏကြာရအောင် okay လက်တွေ့အခုပြပါထင်ပါတယ် form family နဲ့ generative family နဲ့ generative ကိုမကွဲနဲ့ကျွန်တော်အဆုံးပြခဲ့လို့ပဲfont လေး font မျိုးဒီမှာရှိရဲ့ name ကအဲ့ဒါ font family generic ကကြတော့အားလုံးကိုရေပူကတဘောနဲ့တွက်ရင်မျိုးစား၃မျိုးပဲထွက်လာတယ်အဲ့၃မျိုးက generic နော် yep အဲ့ဒါမှာ font style ကိုလာစင်ပြီးဆို font family နဲ့လာစင်တယ် star ကြတော့ family နော် generic ပေါ့ကို okay for ပြီးရင်ကျွန်တော်က font family ဆိုတာ font ရဲ့ name ကိုပြီးပါတော့ font name ကို family ဖြစ်လမ်းပြီးတာအဲ့လက်တွေ့ကျွန်တော်တို့ကြည့်ကြည့်အောင် number 1ကျွန်တော်ဒါအရင်တင်ခဲ့တာကကျွန်တော်အခု new ဆိုပြီးတော့html file တစ်ခုလုပ်လိုက်မယ်ပြီးရင်သူ cs_07_font.html လို့နာမည်ပေးရမယ်เนาะအဲ့တော့သူ့ကိုကျွန်တော်ကထပ်တစ်ချက်ခွန်လိုက်ဒီလိုရလာမယ်အဲ့မှာမှာကျွန်တော်လာပြီးဒီ h1 tag တစ်ခုတည်ဆောက်လိုက်မယ် h1 hello i am font alias as well lux လို့နာမည်ပေးရမယ်ပြီးရင်ပုံမှာကျတော့ကျွန်တော် style tag အဖွင့်နဲ့အပိတ်ကိုရေးချလိုက်မယ်ပြီးတော့ h1 ကိုလမ်းပြီး select လမ်းမှတ်မယ်element slider ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ dot ကို font size မလိုဘူး dot class မှာလိုတယ် font size က id မှာလိုတယ်เนาะ element ဖြစ်တဲ့ h1 ကို select မှတ်တာဖြစ်တဲ့အတွက်ကြောင့် h1 လို့ပဲခေါ်ရုံနဲ့ပဲပြီးသူ့ကိုကျွန်တော်က f1 default family family ကိုဆိုကြပါဦးကျွန်တော် monospace လို့ပေးလိုက်မယ်ဆိုတော့မိတ်ဆွေကျွန်တော် generic ထဲကမျိုးစားတွေကနောက်ဆုံး generic တုံးမျိုးတွေကနောက်ဆုံးတစ်မျိုးက monospace ဖြစ်တယ်လို့ပြောခဲ့တယ်အခုကျွန်တော်လက်တွေ့ပြပေးမယ်เนาะအဲ့တော့ desktop ကိုတစ်ချက်သွားလိုက်တယ်ကျွန်တော် word design course ပြီးရင် cs lesson တွေမှာကျွန်တော်နံပါတ်ခုံကို double click နေကြရမယ်ဒါ monospace font ရဲ့ style ပဲเนาะကျွန်တော်ဘာလို့တခြားဟိုက်ပွင့်ရော close other tab ဒါ okay 26 text လောက်မှာကဲเนาะအဲ့တော့ဒါ monospace font မှာเนาะ monospace font ကဘာထူးခြားလဲဆိုမိတ်ဆွေကြည့်လိုက်တဲ့ html ကို hello ရဲ့ width ကိုကြည့်လိုက် width ဆိုတော့အကျယ်ပေါ့ကျွန်တော်အခုဆက်လက်မှတ်ထားတဲ့အပြာရောင် area လေးရဲ့အကျယ်ကိုမိတ်ဆွေကိုကြည့်လိုက်အဲ့ဒီအကျယ်နဲ့ဒီ e ရဲ့အကျယ်တူတယ်ဟုတ်ပြီတော့ e ရဲ့အကျယ်နဲ့ r ရဲ့အကျယ်လည်းတူတယ် o ရဲ့အကျယ်လည်းတူတယ်ပြီးတော့ e ရဲ့အကျယ်လည်းတူတယ်အကျယ်တူတာ
ဝစ်လို့ခေါ်တာ WITH WITH ဝစ်လေနော်စကလုံးတွေရဲ့ဝစ်ကအတူတူပဲတစ်ခုကတစ်ခုထက်ပိုကြီးွားရပိုသေးွားရမှာရှိဘူးမင်းစုလို့ပိုရထင်ရှားအောင်ကျွန်တော်ပြရမယ်ဆိုရင်နောက်ထပ် H1 တက်တစ်ခုကျွန်တော်ဒီဆောက်လိုက်မယ်ဟုတ်ပြီနော်နောက်ထပ် H1 Hello I am for lesson ဒါပေမဲ့ဒီ H1 ကိုကျွန်တော် class ကို2လို့ပေးလိုက်မယ် class 2အပေါ် H1 ကိုကျွန်တော်က class 1လို့ပေးလိုက်မယ် class မတူဘောနော်the element h1 element တူတယ်အဲ့တော့ကျွန်တော်ပထမ class ကို select လမ်းမှာမယ် dot 1 class ကို select မှတ်တာဖြစ်တဲ့အတွက်ရှေ့မှာကျွန်တော် dot sign ခံပြီး select မှတ်တယ်နောက်တစ်ခုကိုလည်းကျွန်တော် select လမ်းမှာမယ် dot 2ဆိုပြီးတော့ဒုတိယ h1 tag ကိုသူ့အကြောင်းကျွန်တော် form family family ကို area လို့ကျွန်တော်ပေးထားလိုက်မယ်နော်ဟုတ်ပြီနော်အဲ့တော့အပေါ် form family monospace အောက်က area မိတ်ဆွေတို့ကတစ်ချက်လာကြည့်ကြည့် PR လို့ကြည့်လိုက်အခုကျွန်တော်တစ်ချက်ကြည့်ကြည့်မယ်နော်ဒီ i ရဲ့အခြေကိုကြည့်ရမယ် i ရဲ့အခြေကပိနေတယ်เนาะ a ရဲ့အခြေကပူကျယ်တယ်တော်မလားကျွန်တော်ဆက်လက်မပြလိုက်မိသေးဘူးဒီမှာပိနေတယ်เนาะအပြာရောင် area လေးကဒီမှာကျတော့ဝါ a နေရာမှာကျတော့ဘာဖြစ်လို့လဲစလုံးတစ်လုံးရဲ့အခြေနဲ့နောက်တစ်လုံးရဲ့အခြေမတူညီတော့ဘူး i ဆိုရင် i ကပိပိဆိုတော့ကပိပိပဲ e ဆို a ရဲ့ဝါဝါဆို a ကဝါဝါ area ယူတယ် m ဆိုရင်ပူပြီး area အကြီးယူတယ် monospace မှာကျတော့အတိုင်းမဟုတ်ဘူးပုံမှန်ကြည့်လိုက်m ကလည်း l log area ပဲ a ကလည်း l log area ပဲ i ကလည်း l log area ပဲ o ကလည်း l log area ပဲပြောချင်တာ monospace ရဲ့သဘောတရားက for တစ်လုံးစီစကလုံးတစ်လုံးစီနဲ့တစ်လုံးစီကအခြေတူတယ်ယူတဲ့နေရာ area ချင်းတူရဲ့အခြေချင်းလည်းနော်အဲ့ဒါကိုပြောတာအခုကျွန်တော်တို့ဒီမှာကျတော့ area ကျတော့မဟုတ်တော့ဘူးဒါကြောင့် area monospace formula မဟုတ်ဘူးပေါ့ဟုတ်ပြီနော်အဲ့တော့ဒါမိတ်ဆွေတို့သဘောပေါက်သွားတဲ့ AC ပဲဖြစ်သွားပြီအဲ့တော့ကျွန်တော်တို့က form family တတ်မှတ်တဲ့အခါကျရင် form family เนาะစကလုံးဒီမှာဥပမာကျွန်တော်မြန်မာသားဆိုပို့လို့တယ်အတိအအချင်းမြန်မာသားဆိုအရင်အရေးကြီးရဲ့ကျွန်တော်တို့ form family အမြဲတတ်မှတ်ပေးရတယ်နောက်မှဆိုရင်ကျွန်တော်မြန်မာသားမှန်မှန်ပဲပြန်လာတတ်မှာမို့လို့နေเนาะအဲ form family တတ်မှတ်ပြီးဆိုကျွန်တော်ဇော်ဂျီ1တတ်မှတ်မယ်ပေါ့เนาะ Z A W G Y I ဇော်ဂျီ1ပေါ့โอเคဇော်ဂျီ1မရှိခဲ့ရောဆိုအဲ့လိုပြန်လာတတ်တယ်နေโอเคတော့ဥမာအင်္ဂလိပ်စာလည်းပဲကျွန်တော်ပြထားပဲ time you လို့ပဲပေါ့ TIME timex time you our amir roman လို့ပြောအောင်လိုက်နော်အပွားကောင်တိုင်းယူပါအောက်ကောင် area လို့ပြောအောင်လိုက်ကျွန်တော်မတစ်ချက်ပြန်ပြန်လုပ်ကြည့်မယ်အပွား form ကတိုင်းယူ roman form အောက်က area form မင်းစုဒီနှလုံးပါကွာလဲကြည့်ကြည့်အောင်နောက်ထပ်တစ်ခုကကျွန်တော် set လုပ်လိုက်အောင်မယ်မှာလာပြီးတော့ h1 ထပ်ပါနော်အာသူ့ကိုကျတော့ကျွန်တော် class ကို0လို့ပေးထားမယ် c alias class is equal to z eao 0 z eao 0ပြီးရင် hello i am form alias ဆိုရင် lax အလုပ်ပေးထားမယ်သူ့ကိုကျွန်တော်တို့က class မနော်အပေါ်ဆုံး h1 class ကို select မှတ်လိုက်တော့မယ် class နာမည်က zero 0တယ်ပြီးရင်ကျွန်တော် form ကို family family ဆိုပြီးတော့ကြည့်လိုက် monospace ထည့်ထားလိုက်မယ် okay 3မျိုးဖြစ်လာပြီကျွန်တော်ကနော် zero class နဲ့ one class နဲ့ two class zero class မှာ form family က monospace one class မှာ form family က time new roman two clocks for form family area ဒီမှာ3ခုပါချလဲကျွန်တော်တစ်ချက်ကြည့်ကြည့်မယ် one clock set for span ကတော့ monospace sign ဖြစ်တဲ့အတွက်ကြောင့်စကလုံးတွေတစ်လုံးနဲ့တစ်လုံးက width တူနေတာကိုကျွန်တော်တို့တွေ့ရတယ် okay ဒုတိယက time new times new roman for time new roman for ရဲ့ထူးခြားချက်ကကြည့်လိုက် form ကလေးတွေရဲ့ထိတ်ဆုံးဆုံးတက်လေးတွေမှာအကွေးလေးတွေဖြစ်နေမိတ်ဆွေတွေ့ရတယ်အကွေးလေးတွေတွေ့လားဒီမှာထိတ်လေးတွေမှာကွေးနေတယ်နော်အကွေးတွေအမေ area ကိုကြည့်ကြည့်ရင်ကြတော့ area ဟာ sam city form အမျိုးအစားဖြစ်တဲ့အတွက်ကြောင့်တူးထိတ်လေးတွေမကွေးဘူးတောင်းဖြတ်လေးတွေကအတိလေးတွေဖြစ်နေတယ်ဒါမှ i ဆိုရင် i မှာမကွေးဘူးရောကွေးလေးတွေမပါအောင်အဲ့ဒါဆိုရင်ဒီကြ time news form ကကြတော့ဘာအမျိုးအစားဖြစ်မလဲ form ရဲ့ generic ပါဆိုရင်သူကကြတော့ sam city အမျိုးအစားပေါ့အကွေးလေးပါတော့နော်ဒီအကွေးလေးမပါတဲ့ area ကကြတော့ sam city အမျိုးအစားပေါ့မိတ်ဆွေသဘောပေါက်လိုက်လားမသိဘူးကျွန်တော်ပြောတာအလုံးလွယ်လေးပါပဲเนาะဒီမှာကျွန်တော်အဆုံးအရှင်းပြခဲ့တဲ့အတိုင်းပဲ generic က3မျိုးပဲရှိမယ်အဲ generic ဆိုတာကျွန်တော်ကမျိုးစိတ်ကိုခေါ်တာ font တွေဘလောက်များများအဲ့ font တွေအများဆုံးအများစုအကုန်လုံးကိုမျိုးစားခွဲခြားလိုက်မယ်ဆိုရင်3မျိုးပဲထွက်နိုင်တယ် sam series ရယ် series ရယ် monospace ရယ်တောင်းပြမကွေဘူးအတိရဖြစ်နေမယ်အတိမှာလုံးဝမကွေတဲ့ font တွေကြတော့ sam series လို့ခေါ်တယ်ကွေတဲ့တောင်းလေးတွေမှာထိတ်လေးတွေမှာကွေတဲ့တောင်းလေးတွေမှာတကောင်ပေါ့ခလေးကိုရတောင်းလေးကိုရကြည့်လိုက် F မှာဆိုအပေါ်မှာတော့ကြည့်လိုက်ဒါတွေကိုကျွန်တော်က series လို့ခေါ်ပါတယ် monospace ကကြတော့ forward တူတယ်ကွာအဲ့တော့ကျွန်တော်အစောကပေးလိုက်တဲ့ font တွေ၃ခုလာကြည့်မယ်ဆိုရင်မိတို့ကွာဟာချက်ကိုလက်မြင်ရပြီပါလေဒီအခြေအနေမှာကြည့်မယ်ဆိုရင်ဒီကောင်ကစလုံး width တွေအများနဲ့တူတယ် A ရဲ့စလုံးအမျိုးအစား monospace form မျိုးအစား monospace generic ပေါ့နော် form မျိုးဟုတ်ပြီဒုတိယကောင်က
ထောင်လေးကြီးကူးတဲ့ကောင်ကကြတော့ဒါက CV4 အမျိုးစားဟုတ်ပြီနော်ဒီကောင်ကကြတော့ထောင်လေးကြီးဒီတဲ့ဖြစ်နေတဲ့ကောင်ကအဲ့ကောင်ကကြတော့ Sam CV4 အမျိုးစားနော် generator 3မျိုးကျွန်တော်ခွဲရတော့ပြီခွဲရတော့ဒီကျွန်တော်နောက်တစ်ချက်ကြည့်ကြည့်ကြတော့ဒီမှာဒါပေမဲ့ four family မှာကြတော့ကျွန်တော်ကြိုက်တာပြီးလို့ရတယ်ဥပမာ four family မှာကျွန်တော်ကတိုင်းကြီးကိုမပေးလိုက်ရ area ပေးလိုက်ရအခုကျွန်တော်က generator ကိုပြောနေလို့လေနော်အဲ့တော့တကယ်တမ်းလက်တွေ့ဘဝမှာကျွန်တော်တို့က4 year family ကိုသတ်မှတ်ပြီးဆိုရင်ကျွန်တော်ဒီလိုသတ်မှတ်လို့ရ class 3လို့ဆက်လက်မှတ်ခြင်း0ရောပြီးရင်ကျွန်တော်ကဗာလဲ .1 ရောအားလုံးကောမှာခံပြီးရောနော်ပြီးရင် .2 ရောကျွန်တော်သတ်မှတ်လိုက်မယ်ဗာလဲဆိုတော့ F14 FAR4 family ကို area လို့ကျွန်တော်သတ်မှတ်လိုက်မယ် AIN area လို့သတ်မှတ်လိုက်မယ်ပြီးတော့ကျွန်တော် PM ကိုချက်လုပ်လိုက်မယ်အားလုံး area ဖြစ်သွားပြီနော်ပြီးတော့ဒီကဖော့ဖမ်လီကိုကျွန်တော်က area ထားလိုက်တယ်ဖော့ဖမ်လီကတောင်လေးတွေမပြတ်တဲ့အကြောင်းမေးသေးဘူးတောင်လေးမှာမကွေးနေတဲ့အကြောင်းအလွယ်တကူပြောလို့ရတာပါလေ Sam City for မျိုးစားလို့ပြောလို့ရတယ်ကြွအဲ့ဒါဆိုရင်ဖော့ဖမ်လီပြီးတဲ့အချိန်တိုင်းမေးဆွေးတူတာကြီးကျွန်တော်အစောက F14 family ကိုတိုင်းညူရိုမန်လို့ရေးတော့ Times New Roman လို့ရေးတော့ဘာမပါဒဘယ်ကုတ်ခံတာကြီးလက်ဒဘယ်ကုတ်အဖွင့်ဒဘယ်ကုတ်အပိနေကြီးတယ်ဒီ area ကြီးတော့ကျွန်တော်ကတပယ်ကုတ်ဖွင့်တပယ်ကုတ်အပိမထဲဘူးဒီမှာကွာဟာချက်ကပါလဲဆိုတော့ကျွန်တော်တို့ phone number ကိုစလုံးပေါင်းတဲ့အခါမှာ walk စကလုံးနှလုံးပဲပါတယ်ဆိုရင်ကျွန်တော်တပယ်ကုတ်မလို့ဘူးတစ်လုံးထပ်ပို့တယ်ဆိုရင်တပယ်ကုတ်လို့ရဥပမာဒီမှာဆို area ဆိုတစ်လုံးပဲပါတယ်ဒီမှာကျတော့အောက်မှာကျတော့ times ရယ် new ရယ် roman ရယ်ဆိုပြီးသုံးလုံးပါတယ်သုံးလုံးပါပြီဆိုရင်တော့ကျွန်တော်ကတပယ်ကုတ်ထည့်ပြီးရောရေးပေးရတယ်โอเคตัวบอลมันไม่เป็นสิวเนาะอะဆိုရင်တွင်တပယ်ကုတ်ပါပါပါတဘောပေါ့ဝါမေးစိုးနောက်တစ်ခုစကျွန်တော်တတိထားမှာအချက်တစ်ချက်ရှိရဲ့အဲ့တော့ကျွန်တော်တို့ကဒီလိုပေးလိုက်တယ်ဆိုပါဆိုဥမာ Algerian ပေါ့ဗျာเนาะ Algerian လို့ပေးပြီးကျွန်တော်ပေးရတော့လုပ်လိုက်တယ် Algerian phone ပေါ်လာတပယ်ကုတ်မထည့်လဲရရเนาะတခုလဲဆိုရင်ထည့်လဲပြန်လာမရှိဘူးဒါပေမဲ့စကလုံးတစ်လုံးထပ်ပေါ်သွားတော့ထည့်လို့ထည့်ရမယ်ဥမာ Algerian phone ဆိုဒီတိုင်းပေါ်လာเนาะ Algerian phoneဒါပေမဲ့တချို့ကွန်ပျူတာတွေမှာ Algerian phone ကို install မလုပ်ထားဘူး။သူတို့ကွန်ပျူတာမှာဟို Algerian phone မရှိတာ။ဒါဆိုကျွန်တော်ပြန်တာရှိပြီရော Algerian phone မရှိတဲ့ကွန်ပျူတာတွေမှာအလုံးလုံးလို့မရအောင်ဆိုပြန်တော့ပေါ်လာအောင်ဟုတ်ပြီနော်။အဲ့တော့ကျွန်တော်ကဘယ်လိုရေးလဲဆိုတော့ number 1ကျွန်တော်တို့အလိုချင်ဆုံးကောင်က Algerian Algerian မရှိရင်ကျွန်တော် COOP ရာ Cooper Black ကိုပြီးပါလို့ပြောမယ်။ COOP ရာ Cooper BLACK Black Cooper Platform ကိုပြီးပါလို့ပြောမယ်။အဲ့တော့ BR လုံးလိုက်မယ် Algerian phone ရှိရင် Algerian phone ပဲပြမယ် Algerian phone မရှိခဲ့ဘူးဆိုရင် Cooper Black ဆိုတဲ့ phone ပေါ်လာမယ်ဟုတ်ပြီနော်အဲ့တော့ဟုတ်ပြီတဘူကြတဘူတက်ပေါ်ဒီတက်ကဘူကအလေအလုံးလုံးပါဒီကောင်ကပဲ favor ပေးပြီးအလုံးလုံးပဲဒါပေမဲ့ဒီကောင်များမရှိခဲ့ရင်တော့ကျွန်တော်တို့ Cooper Black အလုံးလုံးလိမ့်မယ်ဟုတ်ပြီနော်အဲ့လိုပဲတချို့ကဒီလိုထပ်ပေးတယ်ပူတေးချောင်းလို့ Cooper Black မရှိရင်ကျွန်တော် Times New Roman Times New Roman လို့ area ရောတော့ computerအဝေးလို့ install လုပ်ခရပါတဲ့အတွက်ကြောင့်သူတို့မပါတာတိတ်မဖြစ်နိုင်ဘူးဒါပေမဲ့ကျွန်တော်မပါခဲ့ဒီရှိတော့ဘောနော်နံပါတ်1 area မပါခဲ့ဒီရှိတော့ area စင်းမယ်နောက်တော့ဒုတိယဘိုးတက်မယ်ဒုတိယဘိုးက Cooper Black အလုံးလုံးပဲ Cooper Black ပါ browser မှာမရှိခဲ့ဘူးပေါ့ဗျာနော် computer မှာမရှိခဲ့ဘူးဆိုရင် install မလုပ်ထားခဲ့ဘူးဆိုရင်အဲ့ဆိုရင် Time New Roman ဆိုရဘိုးတက်လာမယ် Time New Roman မှာမရှိဘူးကျွန်တော်ပါပေးလဲဆိုတော့ဟိုမှာကျွန်တော်ထောင်းဖြတ်စလုံးရခြင်းလဲဆို ASCII SanSERS series subsidiary လို့ပေးလိုက်တယ်အဲ့တော့ subsidiary လို့ပေးတာကြမိတ်ဆွေတို့ချက်တတိထားမယ်ဒါကကြတော့မျိုးစိတ်ကြီးတစ်ခုလုံးကြိုက်တဲ့မျိုးဒီမျိုးစိတ်ထဲကကြိုက်တဲ့ကောင်လာတယ်အဲ့မျိုးစိတ်ထဲကတော့မလွတ်နိုင်ဘူးစိတ်ချမိတ်ဆွေတို့နော်ကွန်ပျူတာတစ်လုံးပါလေဒီမျိုးစိတ်ထဲကလွတ်ပြီးလာတဲ့စလုံးမျိုးမရှိနိုင်ဘူးဟုတ်လားမျိုးစိတ်ထဲမှာမျိုးစိတ်၃မျိုးတွေကတစ်မျိုးမျိုးကတော့ရှိလို့ရှိလိမ့်မယ်မျိုးစိတ်၃မျိုးတွေကဆိုလဲဟို၃မျိုးတွေကတော့အကုန်ခုခုပါအောင်ပါလိမ့်မယ်လေနော်အဲ့တော့ AGV ကိုကျွန်တော်အရင်လုံးလုံးမယ် style မရှိခဲ့ရင် Cooper Black ကိုခေါ်မယ် Cooper Black နဲ့အလုံးမလုံးနိုင်ဘူးဆိုရင် Cooper မှာ install မလုပ်ထားဘူးဆိုတိုင်းကြီးကို phone install လုပ်အလုံးလုံးလိမ့်မယ်အဲ့ကောင်မှအလုံးမလုံးဆို Samsung တွေတစ်မျိုးမျိုးလာရတော့ Samsung တွေတစ်မျိုးမျိုးဆိုကျွန်တော် Cooper မှာဘယ် Cooper မှာဆို Samsung phone တစ်မျိုးတော့ install လုပ်ထားတာတည်ကြတယ်အဲ့ဒါကပါလေ Fallback system နဲ့တွားတာတကောင်မရရင်တကောင်ကက်ဝါတာနဲ့ဒုတိယကောင်တက်အဲကောင်ကက်ဝါတာနဲ့တတိယကောင်တက်မရှိရင်ပေါ့စလုံးမရှိရင်အဲ့လိုသွားမှာနော်အဲ့တော့ကျွန်တော်ကဘာဆက်တင်အောင်လဲဆိုတော့ကျွန်တော်တစ်ချက်ကြည့်လိုက်မယ်နောက်တင်ကန်းသာပြောင်းတရားလို့လာလို့ပြလို့ရနော်ဒီတင်ကန်းသာကျွန်တော်ဒီလောက်မှာရက်မယ်ကျွန်တော်က phone family ကြောင့်နဲ့ phone ရဲ့ generate ကြောင့်ရှင်းပြခဲ့တာနောက်တင်ကန်းသာကြာကျွန်တော်ဆက်ပြီးတော့phone နဲ့ပတ်သက်တဲ့အချက်အလက်တချို့ဆက်လေ့လာမယ်ကျေးဇူးများတင်ပါတယ် wifi ကိုလာပါ sendit ကိုတော့ .org